ရေဝဝေဒီဆိုင်လေးဟိုငယ်စဉ်အချိန်ကဒီလိုနေရာကိုဒီလိုဘဝနဲ့နေစင်တဲ့အမြရောက်ရှိလာလိမ့်မယ်လို့သူဟာကြိုတင်ပြီးတွေးထင်ထားခဲ့ပါသလိမ့်ဒါပေမဲ့ပြီးတတ်လာတဲ့အချိန်ကမှာတော့ဘဝမှာအမိုက်ကဆပြတ်သက်မီးလောင်ခဲ့ပင်လယ်မြေမှာတင်မောမောက်ခဲ့ညီနေရလှန်ဆိုင်ခံခဲ့ရနေစစ်တုံနေလဲအမောသားကြီးတွေ့ချော်ပြီဘဝကိုတစားစီစုပ်ပြဲပြီးမိပုံရှုပ်ဖြစ်ရှင်ပေမဲ့ဘဝမှာလွတ်မပြည့်ရက်စရာတွေကခုတစားဒီတစားနဲ့မို့အဲ့ဒီတစားစီကိုဟောဒီရင်ပစီတဲ့ကောက်ကောက်ထဲရင်ခံစားချက်တွေကပြင်းလုံးတော့ရှင်နဲ့ရောပြီးမြုံမြုံချဖို့စီးစာရဲ့ညနေချိန်ဆိုဒီဆိုင်လေးတွေတို့ရိအချိန်မမှန်ရောက်လာခဲ့ကြပြီ။ပေါင်စုံဝင်းမန်းတဲ့